လားအဲ့ဒီတရေလာနဲ့ပတ်တဲ့လို့ဟလားအယူမျိုးမျိုးရှိကြတယ်နော်အယူမျိုးမျိုးရှိတယ်တချို့ကဟိုနင်းပေါ့နော်အရန်အယူသီးတဲ့ခါကျတော့အဲ့လာတလာလုံးတက်လို့စားတာလို့အဲ့လာတလာလုံးကိုအဲ့အနီမွတ်တာလို့အဲ့လာတလာလုံးကိုအပျော်ပါရုပ်ရှင်မကြည့်တာလို့လည်းရှိတတ်တာပေါ့လေနော်ဒါပေမဲ့ရေပူရခြုံပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ဟလားဒီ Chinese အိမ်ဒီမှာဆိုလို့ရှိရင်ကလေးတွေကိုအဓိကတင်ပေးတာကတော့အဲ့လာဒီမှာတရေပူသွားမှကြောက်လို့တရေခေါ်သွားမှကြောက်လို့ဆိုပြီးတော့ဟလားအကြမ်းမြင်ပေါ့ဗျာကျွန်တော်စတိလောက်ပဲပေါ့နော်ငါးချက်ကိုကျွန်တော်အဓိကပြောပြမယ်အမှန်တော့ငါးချက်မကောက်ပေါ့လေကွန်ကွန်ဆိုလို့ထွက်တယ်ပေါ့ဗျာနော်တရုတ်ပြည်ပေါ်မူတည်တယ်နော်စကြမယ်ကဲအဓိကတရေကြီးဝဲတော်လာမှာမလုတ်ရတဲ့အချက်ပေါ့လုတ်မရတဲ့အချက်တွေပေါ့နော်အဲ့အချက်တွေကိုမလုတ်ရတဲ့အချက်အများဆိုပြီးတော့ကျွန်တော်၅ချက်ကိုပြောမယ်ပေါ့နော်အကြမ်းမြင်၅ချက်ကိုပြောမယ်၅ချက်တည်းတော့မကပါဘူးဒါပေမဲ့၅ချက်ကဟလာနည်းနည်းရေဘူးရဆန်တဲ့အတွက်ကြောင့်ပေါ့နော်ဒါနံပါတ်1ငါချက်တက်ကနံပါတ်1ကဟလာတချို့ကအိမ်ဒီမိုးရဘူးလို့တချို့ကြတော့ဘာညာပေါ့အများကြီးဖြစ်တဲ့ခါကျတော့အဓိကဘာလဲလို့ဆိုလို့ရှိရင်အင်ဂျီလှမ်းတဲ့ခါမှာညဘက်ကိုအပြင်မှာမလှမ်းရဘူးအင်ဂျီကိုညဘက်မှာအပြင်မှာမလှမ်းကောင်းဘူးပေါ့နော်ဘာဖြစ်လို့မလှမ်းကောင်းလဲဆိုလို့ရှိရင်ညဘက်ကျတော့တရေတွေကဝင်ထွက်သွားလာနေဒီတလာလုံးကတရေဖွင့်ထားတဲ့အတွက်ကြောင့်ဟလာတရေငရဲပြီကနေတရေတွေဘလူးတွေအကုန်လုံးထွက်တဲ့အတွက်ကြောင့်အင်ဂျီအပြင်မှာညဘက်လှမ်းထားခဲ့မယ်ဆိုလို့ရှိရင်တဲ့အဲ့ဒီအင်ဂျီကိုမှတ်ပြီးတော့အမြောက်လိုက်လာမယ်ပေါ့ဗျာဒါမှမဟုတ်ရင်အဲ့အင်ဂျီမှာပူးနေမယ်ပေါ့အဲဒါမျိုးဆိုတော့ညဘက်အပြင်မှာအင်ဂျီမလှမ်းပါနဲ့ပေါ့နော်မလှမ်းရအောင်တော့မကန့်တတ်ထားဘူးမလှမ်းဖို့ပဲပြောထားတယ်ညဖဲအပြင်မှာအင်ဂျီမလှမ်းပါနဲ့တဲ့ဒါဆိုအဲ Chinese ကိုရေးလိုက်မယ်နော်ဘူးရောက်ဝန်ဆန်ဆိုင်ယီဖူညဖဲအင်ဂျီမလှမ်းပါနဲ့တဲ့ကျွန်တော်ပြောတဲ့အချက်ပဲပေါ့နော်အပြင်မှာအင်ဂျီလှမ်းလို့ဆိုလို့ရှိရင်ဓာတိညာတွေဓာတိညာတွေဖြစ်မှာပေါ့နော်ဒါဆိုကျွန်တော်တန်တွက်ပါရေးမယ်ဘူးရောက်ဝမ်ဆာဆိုင်ယီဖူဆိုင်ဆိုလှမ်းတာယီဖူဘူးရောက်ဝမ်ဆာဆိုင်ယီဖူကအဲ့လားအယူအရန်သီးတဲ့လူလည်းလုတ်တယ်အယူဒီလောက်မသီးတဲ့လူလည်းလုတ်တယ်ကြောက်တတ်တယ်ဆိုလို့ရှိရင်လုတ်တယ်ပေါ့ဗျာเนาะနံပါတ်1ကဲနံပါတ်2ရောက်လာပြီเนาะနံပါတ်2ကဘာကိုပြောသေးလဲလို့ဆိုလို့ရှိရင်အဲ့ဒီလမှာလीအဓိကကတော့တခြားအိမ်ကြီးဧည့်တယ်သွားမလုတ်ဘူးပေါ့เนาะဟိုအိမ်လည်းသွားဒီအိမ်လည်းသွားမလုတ်ဘူးသူများလည်းမကြိုက်ဘူးလေဒီလာရာဒီကဒါမျိုးတွေကတ်တတ်တယ်ဆိုတဲ့ခါကျတော့ခင်ဗျားသူအိမ်သွားလဲတယ်သူအိမ်သွားလဲတဲ့ခါကျတော့ပြီးတော့မှဟာလာ तू ကအိမ်ရောက်တော့ဖျားတယ်နားတယ်ဖြစ်တော့ဒီကောင်ကြီးငါအိမ်လာလဲပြီးတော့တရေများပါလာလားမသိဘူးဆိုပြီးတော့ထင်အောင်ထင်မားတွေဖြစ်ပြီးတော့ဖြစ်မှဆိုးလို့ပေါ့နော်သူများအိမ်မလဲရဘူးအိမ်လဲမသွားရအိမ်လဲမသွားဘာနဲ့ပေါ့နော်မတော်ရမတော်ပါနဲ့ပေါ့အင်းလေမတော်ကြဘူးရောက်ခြံခတ်နော်ခြံဆိုတော့အပေါ်မှာတုံးအောက်မှာတုံးတီထားတယ်တီထားရဆိုတော့ဘောကဟိုအင်းဝင်ဒီအင်းဝင်အားလုံးလိုင်းလိုက်ရှောက်ဘူးတဲ့ဘောမျိုးခတ်ဆိုတာဧည့်တယ်ဟုတ်ပြီနော်ဒါအတန်တွက်လေးရေးပြီးမယ်ဘူးရောက်创客不要创客เนาะนักคู่สิว่าอีเนาะถ้ายีปูยะอณีเว้ยเนาะเกนัมเบอร์3นัมเบอร์3ก็จ้ะเหรอบาเลยรู้สึกว่าชิง
ဟိုလူပြတ်တဲ့နေရာလေးပိုင်းဒီဟလာကိုသွားတဲ့ခါကျတော့နေကင်းပဲဖြစ်ဖြစ်ညနေဆောင်ပဲဖြစ်ဖြစ်ပေါ့နော်သွားတဲ့ခါကျတော့ခုနာမည်ကိုသူများခေါ်တယ်ဆိုလို့ရှိရင်ဟလာညမှာပါလဲရှိတယ်လေတော်တယ်သွားလို့ရှိရင်ခုနာမည်ခေါ်ဟဲ့မောင်လှလို့ခေါ်လို့ရှိရင်လှည့်မကြည့်ဘူးပေါ့ဗျာဒီဒီတဘောပဲသူကလှည့်မကြည့်ဘူးလှည့်ကြည့်ရင်သူကမြင်သွားမှာဆိုတခါဒီခုအမျိုးတွေထဲမှာဟလာဆုံးသွားပြီးတော့ဟလာဒီလိုမကျွတ်တဲ့လူတွေရှိတဲ့ခါကျတော့ခင်ဗျားလမ်းထွက်တာနဲ့ကြုံလို့ရှိရင်ခင်ဗျားအခုညီတောင်းတဲ့တဘောမျိုးဖြစ်လာရင်ခင်ဗျားလှမ်းအော်လိုက်တဲ့ခါကျတော့ခင်ဗျားအမှတ်တမဲ့လှည့်ကြည့်လိုက်တဲ့ခါကျတော့ဟလာလှည့်ကြည့်လိုက်တဲ့ခါကျတော့တွေ့သွားမယ်တွေ့သွားပြီဆိုလို့ရှိရင်ခင်ဗျားလန့်မယ်ဖျားမယ်ပေါ့ဗျာဒါမှမဟုတ်လို့ဆိုလို့ရှိရင်ခင်ဗျားမမြင်တဲ့တာလေမြင်သွားလိမ့်မယ်အဲ့ဒါကိုမဖြစ်ရအောင်ညဖဲဟိုနေ့နေ့ကင်းဟိုနေ့ပေါ့နော်လမ်းလေးပိုင်းထွက်တဲ့ခါကျရင်ခင်ဗျားနာမည်ရွယ်ခေါ်ရင်လှည့်မကြည့်ဘူးပေါ့နော်ညဟိုနေ့ပေါ့လမ်းထွက်တဲ့ခါလမ်းထွက်တဲ့ခါသူများကနာမည်ခေါ်မယ်နာမည်ခေါ်ရင်ခေါင်းလှည့်မကြည့်ဘူးခေါင်းလှည့်မကြည့်ဘူးထူးလည်းမထူးဘူးပေါ့ဗျာဒီတဘောမျိုးเนาะသူများကကိုယ်နာမည်ခေါ်မယ်ဟဲ့မောင်လှရေးဆိုခေါ်တဲ့အခါကျအာအေးဘာလူလည်းကွာဆိုလှည့်ကြည့်လိုက်တဲ့အခါကျတော့ခေါင်းပြက်ကြီးမြင်မယ်ခြေထောက်မပါလာမြင်မယ်ပေါ့ဗျာအဆရှိတဲ့ခင်အဲ့လောက်မဖြစ်ရလေအောင်ဒါမျိုးကိုရှောင်ပါတဲ့เนาะကြည့်လို့ကြီးမယ်နော်ထူးမန်有人叫你名，这个路，你看你那边有好的路线，不要不要回头看，你看阿古那边好的路线，刚来不用记住了，出门。有人叫你名，你也那么好来比，是不是？不要 ，do not， 不要回头看。要不喏，咱们尼玛里玛的西的，喏，多嘞多，现在没几样的，那么东比话的喏，那么东啊，南朝的卡，你们家那么好人，搞现在没几步。နံပါတ်4ဟလာညဖက်ကြလို့ဆိုလို့ရှိရင်ဟလာဓာတ်ပုံမရိုက်ဘူးညဖက်ဘာလို့ဓာတ်ပုံမရိုက်လဲဆိုလို့ရှိရင်ဓာတ်ပုံတော့မှတရားအရေးကွယ်ထဲမှာမျက်လုံးနှလုံးတွေ့တာလို့ဟိုကဒီအားပေါ့မျက်လုံးနှလုံးတွေ့တာလို့ဘာလို့ဖြစ်မှာဆိုးလို့နော်ဒါဆိုလို့ရှိရင်ညဖက်ဓာတ်ပုံမရိုက်ကောင်းမော်ဗျာညဖဲဓာတ်ပုံမရိုက်ကောင်းဘူးဒါဆိုရဲ့ကျင်ဘူးရောက်照相ရဲ့ကျင်ညဖဲ照相ဓာတ်ပုံရိုက်ဟုတ်ပြီနော်ရဲ့ကျင်不要照相နော်လေးချက်ရှိပါဘူးနော်ကဲနံပါတ်5နောက်ဆုံးတစ်ချက်ပဲပေါ့နော်ကျွန်တော်အနေနဲ့နောက်ဆုံးတစ်ချက်နော်အများကြီးရှိသေးတယ်နော်အများကြီးရှိသေးတဲ့ခါကျတော့အယူဆအရင်တီးွားလိမ့်မယ်နောက်သမဲပါစားလို့မရဘူးဖြစ်သွားလိမ့်မယ်လေနော်ဒါကြောင့်မို့ကြမ်းမြင်ပဲကျွန်တော်ပြောတာလမ်းထွက်တဲ့ခါကျတော့ဟလာကလေးလေးကိုလည်းမှားထားတယ်အဲ့လဆိုလို့ရှိရင်ဟလာလမ်းပေးမထွက်ဘူးညက်ဖက်နော်ထွက်ခဲ့ရင်လည်းအရင်ညစ်နေအောင်မတော်ဘူးလူအရင်ပြက်တဲ့အချိန်ကျမှအင်ဂျန်လာရင်ပါလာမှကြောက်လို့နော်ကဲညက်ဖက်ညနဲ့အောင်လမ်းမတော်ဘူးအရင်ညစ်နေအောင်လမ်းမတော်ဘူးပေါ့နော်ဘူးရောက်ဝေးကြထိုင်ဝမ်
Taiwan ဆိုတာ two leg ဟုတ်ပြီเนาะ Taiwan ဆိုတာ two leg ဝေးကြားဆိုတာဘိုးဟုံးပေါ့เนาะဘိုးဟုံးဘူးရောက်ဆိုတာဒူနော့ပေါ့เนาะဒုံးပေါ့ဒါအတန်ထွက်ရေးလိုက်ရင်ပြီးသွားပြီပေါ့เนาะဘူးရောက်ဝေးကြားไทวันกูอยากหวยจ้าไทวันเนาะไทสรอ่ะตออึดเนาะอะยังยิ่นแน่อ๋อไม่ตั้วบาเลยเดี๋ยวดิ5แจกก็တော့ปิ่ญ่ตาไปเนาะเตเยล่ะมาปิ่ญ่ตาไปเกเตเยล่ะพี้ทวาพี้สุรุษิงเตยุยูยาอย่าสุรุษิงเตเยล่ะพี้ทวาพี้สุรุษิงนอกตะละจ้าတော့ละมุละออกยောက်ล่ะเนาะကျွန်တော်ဆက်ပြီးပြောသွားမယ်လीเนาะလက်မုတ်လာပြီးသွားပြီဆိုလို့ရှိရင်တခါသင်းချိုင်းရှိခိုးတာလို့ဟိုဟိုရိုးရာကြော့တာလို့နောက်နှစ်တစ်ကူးပွဲလို့အစားရှိတဲ့ပြင်တစ်နှစ်ပတ်လုံးမှာရှိတဲ့အားကိုကျွန်တော်အလင်းတင့်တယ်လို့ဟလာလုတ်ပြီးသွားမယ်ပေါ့လीเนาะဆက်ပြီးတော့ပြတိထားပြီးကြည့်ပေးပါတော့เนาะ thank you